အညာကနေပြန mm ်လ hmm. mm ာတဲ့သူ၄ဦးမှာကွန်ဗင်တန်ယောဂဆစစတွေ့ရှိရတယ်လို့ကျန်းမာရေးနဲ့အာဥသာဝန်ကြီးဌာနကမနေ့ည၈နာရီတရင်မှာထုတ်ပြန်ထားပါရတယ်။အဲ့ဒီလူနာတက်၄ဦးကတော့ရန်ကုန်မြောက်ကလာပါမြို့နယ်ကအသက်32နှစ်အရွယ်အမျိုးသမီးတစ်ယောက်၊နေပြည်တော်ပြည်မရမြို့နယ်မှာနေထိုင်ကြတဲ့သူတွေဖြစ်တဲ့အသက်69နှစ်အရွယ်အမျိုးသမီးတစ်ယောက်နဲ့အသက်82နှစ်အရွယ်အမျိုးသမီးတစ်ယောက်၊အသက်38နှစ်အရွယ်အမျိုးသားတစ်ယောက်၊အသက်92နှစ်အရွယ်အမျိုးသားတစ်ယောက်နဲ့အသက်38နှစ်အရွယ်အမျိုးသားတစ်ယောက်တို့ဖြစ်ကြတာပါ။ အဲ့ဒီလူနာတွေအလုံးဟာဒဂုံမြို့သစ်မြောက်ပိုင်းမြို့နယ်မှာအသွာလာကန့်သက်စောင့်ကြည့်ခံထားရတဲ့သူတွေဖြစ်ပြီးသူတို့ကိုဝေပါကိအထုခုဆေးရုံကိုပို့ဆောင်ဆေးကုသပေးဖို့ရှိနေပါတယ်။အမျိုးသားကျန်းမာရေးတခွဲမှုစင်ရာဌာနရန်ကုန် NHM မှာပထမအတုပ်တခွဲနမူနာပေါင်း1138ခုဆေးသွည့်တည်တာဦးတည်ဌာနမှာတခွဲနမူနာ160ခုပြည်သူ့ကျန်းမာရေးတခွဲမှုစင်ရာဌာနမန္တလေးမှာတော့တခွဲမှုနမူနာ299ခု ပြည်သူ့ကြမ်းမာရေးဌက်ခွဲမှုဆိုင်ရာဌာနမော်လမြိုင်ကနေဌက်ခွဲမှုနမူနာ23ခုစုစုပေါင်း1996ခုကိုမရေညာကဆစ်ဆီးปีအဲ့ဒီလူနာအတက်6ဥကိုတွေ့ရှိခဲ့ရတာပါဂျော်လာ6ရဲ့နှစ်ညာ7နှစ်အချိန်ထိမြန်မာနိုင်ငံမှာကိုဗစ် -19 အတီးပြူလူနာစုစုပေါင်း140ရောက်တိုက်ဆုံတော့တဲ့သူကတော့9ရောက်ရောဂါပိုးကင်းစင်တော့တဲ့သူကတော့156ရောက်ရှိပြီးအဲ့ဒီထဲက 36ယောက်ก็ได้เสียย oga นี่เสียเงินปุ๊บแกบิဖြစ်တယ်လို့เจ้ามาရေဌာနကသတင်းထုတ်ပြန်ပါတယ်ခင်ဗျာ